ถ้าเกิดว่าตะบาวะเนี่ยมาชื่อเนี่ยอาการมีก็ตะบาวะเหี่ยวเปลี่ยนยาวตัวเลยอะญาติดูเลยสิทธิ์ลงชုံมุชื่อเลยตัวก็เลยตะบาวะอันใดเปลี่ยนมีชินตนาญาณဖြစ်တဲ့အတွက်အမွေတွေရောလူတွေရောအကျိုးရှိရပါတော့နောက်တစ်ခုကအမွေတွေကတဘာဝအတိုင်းပြန်ရှင်တနာဖြစ်တဲ့အတွက်ခေတ်ဟာစနစ်အတွက်လည်းအရေးပါတယ်ပေါ့နော် ဒီမွေတွေ့တာနဲ့လူတွေကအန္တရာယ်ရှိရယ်အဆိပ်ရှိရယ်တို့ကိုကြိုက်မယ်လို့ထင်ပြီးတော့တက်ပြစ်ကြတာဒါမှမဟုတ်တို့ရဲ့စိတ်မလုံးချုံဖြစ်တာပေါ့နော်။နောက်မွေနဲ့လူနဲ့နားလည်မှုလွဲကြတာပေါ့။အဲ့လိုမျိုးတွေကြတော့တို့ကျမတို့ဖမ်းပေးဖို့လိုအပ်တယ်ပေါ့နော်။ ဒီတနေ့နှစ်အတွင်းမှာတိတိတတ်တောင်မွေထွက်တဲ့နှောင်းလေးတွေညားလာတယ်။ဒီမျိုးပြအင်ရဖော်ဆောင်မှုတွေညားလာတယ်။နောက်လူတွေကနေပြီးတော့ဒီလိုမျိုးအဆောင်အဦကြီးကြီးမမတွေစောက်တာတွေကလည်းညားလာတယ်ပေါ့နော်။အဲအဲ့လိုမျိုးတွေနောက်ဆက်တွဲတွေအကြောင်းလည်းပါမယ်။သူတို့ရဲ့စကြဝဏ်ရှားပါလာမှုစကြဝဏ်ရှားပါလာမှုတွေနောက်မှာသူတို့ကကြွတ်တံကြွတ်တေနောက်ကိုလိုက်ရင်းနဲ့အိမ်တွေထဲကိုဝင်ရောက်မ
ပြီးတော့မွေနဲ့ပတ်သက်တဲ့အသိပညာပို့တူတာတွေနည်းနည်းလေးတွေပုံများလာတယ်ဆိုတော့သူတို့တွေကလည်းအဲ့ဒီအင်ဒီယိုဝင်ရောက်တယ်ဆိုရင်ဒါပြီးတော့မကူညီပြီးဖယ်ရှားပြီးဖိတ်ခေါ်တာရှိတယ်နောက်တစ်ချက်ကကြတော့ဒီတနေ့နေ့